စီထွက်ဆောင်သီးနှံဖြစ်တဲ့နေကြာသီးသန့်စိုက်ပျိုးခဲ့ရာမှာအောင်မြင်ကြောင်းနဲ့စတင်ရိတ်သိမ်းနေပြီဖြစ်လို့အထက်နှုံးကောင်းမွန်ကြောင်းနောက်ထပ်တိုးချဲ့စိုက်ပျိုးနှံကိုယင်းဤကုန်ကြမှုသာလိုကြောင်းကိုဘကိုးတိုင်းဒေသကြီးတောင်ခိုင်ဖြူးမြို့နယ်ချင်းခင်ကျွာနေစောင်းနေကြာစတင်စိုက်ပျိုးခဲ့သူဦးတင်ကိုဝင်းကအခုလိုရှင်းပြခဲ့ပါတယ်ကျူးရှိကြီးရွာအုပ်စုချင်းခင်ကွင်းထဲမှာအဲ့တော့ဒီနှစ်မှာစစိုက်တာပဲစိုက်ပျိုးရေးနှီးပညာကတော့ကျွန်တော်တို့ဒီစိုက်ပျိုးရေးဌာနဥက္ကမောက်ခွေနဲ့တခြားတော့ဝန်ထမ်းနေရာနေပြီးတော့တယောက်ပြီးတယောက်လာပြီးတော့ညွှန်ကြားပြီးတော့စိုက်ခိုင်းတာပါပဲဒီနေပြီးတော့မှကံပြားစိုက်ကွင်းပါညာဆိုပြီးတော့ကျွန်တော်ခရီးသွားရင်းနဲ့ရောက်တော့ကြည့်တော့အဲ့ဒီအခင်းနေတဲ့တော့မညံ့ဘူးပေါ့ဒါပေမဲ့ခြေထွက်နှုံးအနေထားရတော့ဘလို့ဖြစ်လာမယ်မပြောတတ်သေးဘူးပေါ့ကျွန်တော်ကဒီနှစ်မှာစိုက်တယ်ဆိုတဲ့အတွက်ဒီကောက်တင်းတုံးခေလောက်လို့တော့ဒီပညာရှင်တွေမှန်ထားတာနဲ့ဆိုတော့အဲ့လောက်တော့ထင်ထားတယ်ဒါပေမဲ့တကယ်ကတော့အကုန်လုံးပြီးပါပဲကျွန်တော်တို့အဖြေထွက်လာမှာပဲပေါ့ဒီ site ပြောတဲ့နေရာကျတော့ဒီနီးပညာပိုင်းနည်းနည်းလိုအပ်တယ်လို့ထင်နေသေးတယ်ပေါ့ဒီတဲ့လာမယ့်နှစ်ကိုတော့ပို့ပြီးတော့နှစ်ဆသုံးဆလောက်ပို့ပြီးတိုးချက်ကြိုက်မယ်လို့ကိုအင်အားလေးနဲ့ပေါ့နိုင်ငံတော်ကပန့်ပိုးရင်တော့ဒီတဲ့ပို့ပြီးတော့ကြိုက်နိုင်မယ်လို့ထင်တယ်ပေါ့ပါကျွန်တော်ဒီကွင်းမှာပထမဦးဆုံးဒီပြည်သက်ကြိုက်ပြိုးခြင်းပဲဟုတ်ကဲ့ဒါအောင်မြင်တဲ့အတွက်ကြံတဲ့လူတွေလည်းထိုက်တင်းတဲ့လောက်လိုက်ပြီးတော့လှုပ်လာနိုင်ရင်ကျွန်တော်တို့နိုင်ငံတော်အတွက်စီဖူလုံးမှုအဆင်ပြေလာမယ်ပေါ့နော်ဟုတ်ဖြစ်နိုင်တော့တကယ်လှုပ်ကျင်တဲ့လူတွေကိုတည်တည်ချာချာစီစစ်ပြီးတော့တကယ်ပံ့ပိုးမှုပေးမယ်ဆိုရင်ဒီကျွန်တော်တို့နိုင်ငံလုံးတော့မပြောလို့ဘူးပေါ့ကျွန်တော်တို့ကွင်းမှာတော့ဒါတော့အနေထားလည်းပို့ပြီးတော့ဖြစ်ထွန်းနိုင်ပါကြီးတယ်လို့ဒါလေးပြောချင်ပါနေကြာသီးနှံစိုက်ပျိုးရှင်းငွေအခြေအနေများကိုဖြူမြို့နယ်ကျိလက်ဒေတာဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကဦးစီးမှုကအခုလိုထပ်မံရှင်းပြခဲ့ပါတယ်ကျွန်တော်တော့အမဝါမန်နဲ့ကျိလက်ဖွံ့ဖြိုးရေးဝန်ကြီးဌာနဖြူမြို့နယ်ကျိလက်ဒေတာဖွံ့ဖြိုးတိုးတက်ဦးစီးဌာနမြို့နယ်ဦးစီးမှုဦးကျော်မြောင်ဖြစ်ပါတယ်2000ကျော်ကြာပြီပါအဲကျွန်တော်တို့ဒီကျိလက်ဒေတာဖွံ့ဖြိုးတိုးတက်ဦးစီးဌာနကဒီ2022-23ဘဏ္ဍာရေးနှစ်မှာကျွန်တော်ကြီးဝ600ကိုကျွန်တော်တံပေါင်း130เนาะချင်းဝေထုတ်ချပြီးတော့နေကြာစီထွက်ကိုညာစင်းအောင်စီမံကိန်းနဲ့ဆောင်ပေးလက်ရှိတယ်เนาะနေကြာစိုက်ပျိုးဧက1921.13 ဧကကိုစိုက်ပျိုးလက်ရှိတယ်ဧကထွက်တော့ကတော့ပြန်မြချင်းတင်ပေါင်း30ကျော်ရှိပါတယ်အခုလို့เนาะစိုက်ပျိုးခြင်းနဲ့တောင်သူတွေရှိမယ်ဆိုရင်เนาะတရွာလုံးဟလာစိုက်ပျိုးနိုင်တဲ့အရေးအတွက်ပေါ်မူတည်ပြီးတော့ကျွန်တော်တို့ဌာနကိုတင်ပြလို့ရှိရင်ကျွန်တော်တို့ဆောင်ပေးလို့ရပါတယ်ကျူးမြို့နယ်အတွင်းနေကြာစိုက်ဧက8000ကျော်စိုက်ပျိုးရန်ရာထားပြီးနိုဝင်ဘာလကစတင်စိုက်ပျိုးခဲ့ရမှာယခုဆိုရင်ရိတ်သိမ်းကာလဖြစ်ကြောင်းစိုက်ပျိုးရေးဦးစီးဌာနအနေနဲ့မြို့နယ်သွင်းအားစုဤပညာများကိုဆောင်ရွက်ပေးနေတယ်လို့သိရပါဗျ။ဖြူမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကကျွန်တော်နေမျိုးလင်ပါ